ကျေးဇူးတော်ကြောင့်အလုပ်တွေအရင်ကိုလုပ်နေကြတယ်။ဒါပေမဲ့လည်းဖျားသခင်အတွက်ကျွန်တော်တို့က Sunday ဆိုရင်ကျွန်တော်အမြဲတမ်းပြန်ပူပေါင်းပြီးတော့ဒီလေးယောက်ကကျွန်တော်တို့ကျေးဇူးတော်ကိုချီးမွမ်းပြီးတော့ကျွန်တော်တို့ပါဝင်ကြတယ်။ကိုဝေဖြိုးဆိုရင်မန္တလေးရနေပြီးတော့သူကတကယ်ဖျားပေးတဲ့ပညာနဲ့ကျွန်တော်ဒီတော့အတီးကောင်းပြီးတော့ဒီလိုကျွန်တော်လူတွေရှေ့မှာမိတ်ဆက်ပေးတင်တယ်။အဲဒါကြောင့်ကျွန်တော်ရန်ကုန်ကိုသူ့ကိုအတင်းခေါ်ခဲ့တာ။သူရန်ကုန်ရောက်ရှိလာပြီးတော့အောင်မြင်တဲ့ပလေယာတယောက်ဖြစ်ခဲ့ပါတယ်သူဘဝသက်တာကတစ်ချိန်လုံးကမယုံကြည်သူတယောက်ကနေပြီးတော့ဘုရားသခင်ကိုထိတွေ့ပြီးတော့ယုံကြည်လက်ခံသွားခဲ့ပါတယ်အဲ့အရာလေးကိုသူဘာမှမပြောထားဘူးเนาะပြောတတ်တယ်လို့ပဲပြောပါလို့ကျွန်တော် request ပါကိုပြောနည်းနည်းသက်သက်ခံပေးပါအလုံးဝမင်္ဂလာပါကျွန်တော်ရဲ့အသက်တာကတော့တကယ်ကိုအန်ဝန်စီမာကိုအကြီးအကျယ်ပြောင်းလဲခဲ့တာပေါ့ကျွန်တော်ကမယုံကြည်သူဆိုပေမဲ့လည်းကျွန်တော်ရဲ့အဖေဘက်ကဂျူးတွေဖြစ်ပါတယ်ဂျူးဗမာနဲ့ဆက်တာကျွန်တော်ကမယုံကြည်သူအမေဘက်ကပဲကြီးပင်းခဲ့တာကြားခဲ့ကြီးပင်းခဲ့တာပေါ့နော်ဆယ်တန်းအောင်တဲ့အထိအမေဘက်မှာပဲနေခဲ့တာဒါပေမဲ့လည်းဖျားသခင်ကပြန်စင်းစားခြင်းကျွန်တော်ကိုတတိပေးတယ်လို့ပဲကျွန်တော်ငငယ်လေးကတည်းကကြီးပင်းလာခဲ့တာပြန်စဉ်းစားခြင်းကျွန်တော်ဘေးမှာကြီးပင်းခဲ့တဲ့လူတွေကအကုန်လုံးခရစ်ယာန်တွေကြီးပဲကျွန်တော်ကရင်ကချင်လူမျိုးတွေနဲ့ပူပြီးတော့ရင်းနေတယ်ငငယ်တုန်းကကျွန်တော်တငယ်ချင်းတွေကကချင်တွေကြီးပဲအဲ့ဒါတွေကပြန်စဉ်းစားကြည့်တော့ကျွန်တော်အဲ့မှာပြင်းလင်းမှာကျွန်တော်နေတာပေါ့နော်ပြင်းလင်းနေတော့တငယ်ချင်းတွေနဲ့ငယ်လေးတွေဖျားကြောင်းနေလိုက်သွားတယ်ဒါမယုံကြည်သူတွေကြားနေပြီးကျွန်တော်သူတို့နဲ့ဖျားကြောင်းပတ်ပါသွားတာပေါ့ဒါတွေကကျွန်တော်ပြန်စဉ်းစားခြင်းမှာဒါတွေကကျွန်တော်အတွက်ဖရာတခင်သတိပေးနေတာတွေဖြစ်နေတယ်လို့ကျွန်တော်ခံစားရတယ်။အဲ့လာနဲ့ကျွန်တော်ကပြင်းလင်းမှာဆယ်ရန်အောင်ပြီးကျွန်တော်မန္တလေးလာတဲ့အချိန်မှာကျွန်တော်တကယ်ကိုရှင်းပြောရင်ဖရာနဲ့ဝေးသွားတယ်။ဘာမှမသိတော့ဘူးကျွန်တော်မယုံကြည်ဘူးကြားထဲမှာပဲကျွန်တော်တီးဝိုင်းနေတီးတယ်ဒီလိုပဲနေနေခဲ့တဲ့အချိန်မှာကျေးဇူးတော်ကြောင့်ဆရာချင်းနဲ့တွေ့ခွင့်ရတယ်ဆရာချင်းကကျွန်တော်ကိုမန္တလေးကနေပဲ MNC ကိုခေါ်ခဲ့တာပေါ့ခေါ်ခဲ့တော့ကျွန်တော်လောလောဆယ်မှာတော့ MCO ချင်မှာဘာမှမသိတဲ့ယူရချက်မရှိဖြစ်နေပါဘောเนาะဆရာချစ်ကတော့တပတ်တခါကျွန်တော်ဖျားချောင်းတီးတယ်ဒီဘာသာတရားကိုပဲကျွန်တော်လိလာကြည့်ရင်းနဲ့ပဲကျွန်တော်အဲ့လိုပဲနေခဲ့တာဒါမဲ့ကျွန်တော်တခုတက်တည်ခံနေတာကျွန်တော်ကဒရမ်မတာတီးတာအရင်ကဟို instrument ဆိုတော့ဘာမှမရှိမရှိတော့ကျွန်တော်တခုဆူတောင်းတယ်ကျွန်တော်နေတိုင်း drum တီးရရင်ကျွန်တော်ရဲ့ဒီ practice ကအဆင်ပြေမလို့ကျွန်တော်ယုံကြည်တာဗောเนาะအဲ့တော့ဘုရားသခင်ကျွန်တော်ကျွန်တော်နေတိုင်းတီးရတဲ့ဒရမ်သမားဖြစ်ပြရစေလို့ကျွန်တော်ရိုးရိုးလေးပဲဆုတောင်းတယ်။တကယ်ကိုအန်ဩစွာပဲကျွန်တော်နေရောညရောပါတီးရတာ။သူများအိတ်တဲ့အချိန်မှာတော့ကျွန်တော်ဒရမ်တီးနေရတော့မယ်တကယ်ကို။အဲ့ဒါတကယ်သက်သေပါအဲ့ဒါတော့ကျွန်တော်လွန်ခဲ့တဲ့3နှစ်လောက်ဆိုရင်ကျွန်တော်မနေ့9နာရီခွဲဆိုရင်ကျွန်တော်စတူဒီယိုရောက်ပြီးကျွန်တော်ညနေ6နာရီဆိုကျွန်တော်ပြီးသွားပြီကျွန်တော်ရဲ့ day duty ဒါပေမဲ့ည9နာရီကျွန်တော် day ပြန်စားတယ်မနေ့နာနိုင်ကြီးကျွန်တော်တီးတယ်သူများအိတ်တဲ့ချိန်ကျွန်တော် drum တီးနေရတော့ဒါကျွန်တော်တကယ်ဖျားသခင်တကယ်ကိုဟိုရွေးကောက်တာပေါ့နော်ကျွန်တော်ဒါဖျားသခင်ကိုတကယ်ကျေးဇူးတင်တယ်ကျွန်တော်ယုံကြည်ခြင်းနဲ့ပဲကျွန်တော် WC မှာကျွန်တော်နေချင်းခံပါတယ်2012မှာကျွန်တော်နေချင်းခံတာပါလို့ကျွန်တော်ပြောင်းလဲတာလည်းသိမကြသေးပါဘူး4နှစ်လောက်ပဲရှိပါသေးတယ်ဒါပေမဲ့လည်းကျွန်တော်အရင်ထဲမှာအမြင့်တွင်နေတာကတော့ဒါနှစ်ပေါင်း40 400မကဖြစ်နေပြီလို့ကျွန်တော်ပြောချင်ပါတယ်အဲ့ဒါဖျားစင်ကောင်းကြီးပြအပေးစားလေရာကျွန်တော်တယောက်ချင်းမရှိတဲ့အချိန်ကနေပြီးတော့ဒါမဲ့အချိန်ကကြိုက်တော့သွားလို့ရတယ်ဆိုတော့ခုဘက်မှာလည်းပြီးရင်ရောက်တီးပေါ့နော်အဲဆိုတော့တရားညီကောင်မောင်မတွေကိုခုနကလို့ပေါ့ဆရာမရပြောသွားတယ်လို့အဲ့လိုမျိုး musician တွေဖြစ်ချင်သလားတရားညီကောင်လူကောင်တွေလူငယ်တွေအများများတာကိုအဲကြောင့်မို့ကျွန်တော်ကိုဝေဖြိုးကိုတက်တည်ခန်းချမ်းခန်းချမ်းဖြစ်ပါတယ်နောက်တစ်ယောက်က Shopee Beat တစ်ချက်လောက်ကျွန်တော်တို့ကတော့ဘာမှမပြောထားပါဘူးဒါပေမဲ့အသက်တာမှာဖျားသခင်ကဘလို့ကောင်းမြတ်ပြီးတော့ဒီလိုမျိုး professional player အဖြစ်ရက်တည်နေတယ်ဆိုတာလေးကိုအသက်ဘဝသက်တာလေးချိန်ထိုးပြီးတော့ပြောပြပါအောင်ခနာကိုဝေဖြူသက်သေခံသွားတာကျွန်တော်အရန်ခွန်အားရပါအဲ့ဒါနဲ့အဲ့ဒါနဲ့တော့ကျွန်တော်လုံလောက်တယ်လို့ခံစားဟုတ်သလားဟုတ်သလား
ตุ๊บเยอะมาเนี่ยตะนี้มามาแยกมานาตุดีเนี่ยหุบเลยอะอย่างน้อยตัวสุดสุดตองน่ะอะดรันยังดีขึ้นอ่ะยังดีขึ้นอ่ะยังดีขึ้นพยาธิกินอ่ะสุดตองน่ะพยาธิกินสุดตองน่ะพยาธิกินอ่ะกองนี้ปี้ชะไล่อ่ะอย่างน้อยดีขึ้นลูกเอาจุกขันบ่แล้วเหมียวสตูดิโอตัวมาตัวญาไอ้สอกบ่ตีอ่ะนอกบันจ้ะတော့อะอย่างน้อยวาทนาอย่าตีดาอกูจ้ะတော့ไม่ยอมจีตุดิโอบอกมาตัววุ่จุยโหลเพียง อย่างก็ว่าเลยอย่างก็ว่าตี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 
ြုလဲဆိုတာလေ time တိုင်းပဲနေပေါ့နော်ကျွန်တော်ဒီကိုရောက်ရှိလာတယ် MYC မှာလဲကျွန်တော်တုံကြဖြစ်ဖြစ်ပေါ့နော်ဖျားရဲ့အမှုတော်မြတ်၌တန်ဖိုးရှိတဲ့ဆရာရှိကင်းငင်းတဲ့ခုရဲ့အနောက်မှာကျွန်တော်တုံကြဖြစ်ရတဲ့အတွက်ကျွန်တော်ဂုဏ်ယူမိတယ်ဒါဖျားရှင်ရဲ့ကျေးဇူးတော်တက်တက်ကြောင့်ကျွန်တော်ဘာမှမဟုတ်ပါဘူးဒါပေမဲ့ဖျားအသုံးပြုတဲ့အခါကျတော့အကောင်စားလေးဖြစ်လာတာပေါ့ဒါဖျားရှင်ကောင်းမြတ်ခြင်းပါပြားရမှုတော်များပါဝင်တဲ့အတွက်ကြောင့်ကျွန်တော်အပြင်မှာအလုပ်တွေအများကြီးရခဲ့တယ်။ဒါကျေးဇူးတော်ပါ။အရင်တော့ကျွန်တော်စိုးတီပီခဲ့တာပေါ့။ဒါပေမဲ့ဘုရားရဲ့ကျေးဇူးတော်အဖြစ်အသက်တော်အသက်တာအဖြစ် MYC Night ပါဝင်ခွင့်ရတဲ့အတွက်ဘုရားရှင်ကျေးဇူးတင်ပါတယ်။တောက်စီတန်းကိုဘုရားရှင်ကောင်းချီးပေးပါစေ။ကျေးဇူးတော်ကိုချီးမွမ်းပါတယ်။နောက်တစ်ခုလေးတက်အပူဆောင်းပြောချင်တာကကျေးဇူးတော်ကြောင့်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ကျွန်တော်တန်းပြောရမယ်ဆိုရင်ကျွန်တော်နိုင်ငံကအခုမှဖွံ့ဖြိုးကစားဖြစ်တဲ့အခါကျတော့လူတွေသိပ်မသိကြဘူးမသိတဲ့အခါမှာဒီလိုစင်ကူမှာကျွန်တော်တို့ပွဲတွေသွားတီးတဲ့အခါကျတော့အဲစင်ကူကလူတယောက်ကနေပြီးတော့ကျွန်တော်မနစ်ကလည်းကျွန်တော် MCC မှာပြောပြီးပြီဒီဂီတာလေးကိုကျွန်တော်စပွန်ဆာလုပ်ခဲ့တာတစ်နှစ်ကိုကျွန်တော်နှလုံးပေးပါတယ်ဈေးကတော့မပြောဘူးဒီကအမေရိကန်ဟာမျူစီရှန်တွေသိမယ်ဒီမျိုးစားကတော်တော်လေးကိုဈေးကြီးတဲ့အထက်မှာပါပါတယ်တစ်နှစ်ကိုနှလုံးအမေရိကန်ကကျွန်တော်ပေးပါတယ်ပြီးတော့တခုထူကြတာကကိုဝေဖြိုးကမပြောသွားဘူးသူနေ့တိုင်း drum ကျင့်ကျင်နေဆိုတာလေးတည်းပါသေးတယ်တို့မြန်မာနိုင်ငံမှာ player drummer player 3ယောက်ဘူးပဲဒီ American Mepes drum company ကနေပြီးတော့ကျွန်တော်တို့ဘလူးဘလူးကမ်နဲ့သူဟို sponsor လောက်တာပေါ့နော်အဲ့ဒီ drum လဲကိုဝေဖြိုးကအပိုင်ရရှိထားပါတယ်လို့နှစ်နှစ်ကို one set သူ့ကို sponsor လောက်ထားပါတယ်ပြီးတော့နောက်တစ်ယောက်ကကိုခရမ်းကျွန်တော် IC ကိုခရမ်းနောက်တစ်ယောက်ကကိုမာတူးဆိုတာကျွန်တော်ယုံကြည်သူပါပဲကျေးဇူးတော်ကိုချီးမွမ်းပါတယ်ဒါကျွန်တော်တို့ဒီလူပြောချင်းဟာကျွန်တော်အချိန်ယူကြအလှက်သက်မဟုတ်ပါဘူးဒီကညီကိုမောင်နှမတွေကိုစူးစမ်းခြင်းစိတ်ဖျားသခင်ကိုအားကိုးပြီးတော့သွားတဲ့အခါမှာလူတွေကခုနကလိုဆက်မလုံးပြောသလိုစူးစမ်းတဲ့လူကတော့မရတာမရှိဘူးအောင်မြင်ပါပဲဒါပေမဲ့နောက်ဆုံးရလက်ကအောင်မြင်မှုအတိုင်းတာကဘယ်လောက်ထိရှိတာလဲအဲ့ဒါအရေးကြီးပါတယ်ဒါကြောင့်ဖျားနဲ့သွားရင်ကျွန်တော်တို့အောင်မြင်မှုဟာအမခန်းအောင်ဘုရားသခင်ကချီးမြှောက်မယ်။ဘာဖြစ်ဆိုတော့ကိုယ်အာကိုးနဲ့ကိုယ်သွားတာမဟုတ်ဘူး။ဘုရားသခင်ကိုအာကိုးပြီးသွားတဲ့အတွက်ကြောင့်မလို့ဘုရားသခင်ဟာကျွန်တော်တို့ကိုယ်ဝါသနာပါတဲ့ဟာတစ်ခုစီတိုင်းကိုဘုရားသခင်ကိုယုံကြည်ပြီးတော့အာကိုးပါဘုရားသခင်ဆုတောင်းပါဘုရားသခင်ကောင်းကြီးပေးမယ်ဆိုတော့ပြောကြခြင်းပါတယ်။ကျွန်တော်အနေနဲ့သချင်းတစ်ပုဒ်နဲ့ကျွန်တော်ညီကိုတွေအားလုံးကိုယ်တော်ချီးမွမ်းပါမယ်။